ลูตะคูอ่ะบ่เนาะคุณน่ะจังก็บอกลูอลูอลูเล็กตะคูอ่ะหลู่ได้เนาะอเซ็บเลยดีหลู่ตาเลี้ยวเปลี่ยนพี่อเมียนอำมัดเนี่ยปิติเลยผิดฉินน่ะบ่เนาะကိုယ်နဲ့ဦးလူလည်းဖြစ်တယ်နံပါတ်2ကသူပြိတ္တတွေကနေပြီးတော့ဆုချလိုက်တဲ့အဲဒီပစ္စံလေးတွေကိုပေါ့နော်ဒီအလူလေးကို900သားသမီးပစ္စံပေါ့နော်ပြောရမယ်ဆိုရင်အဲ့လိုမျိုးလေးဖြစ်သွားတဲ့ခါကျတော့ဟိုပီတိဖြစ်ပါတယ်ပျော်တယ ลาวาจ้ะหลูเลี้ยงอ่ะเนาะอธิกหลูผิดแต่อาจารย์เองเลยอ่ะจนชินทอดสุดแล้วเฉยมาจนเอาสุลาชาเนี่ยปฏิบัติฤทธิ์เลยอ่ะตรุชื่อลาเลยเนี่ยสุลาชาแล้วจนดูจนเสร็จแล้วมาผิดตัวแล้วสออ๋อตรุเนี่ยเยเสร็จชื่อตรุส่งอ่ะแล้วดีอยู่มาแล้วตรุเนี่ยปัดแต่อดุเล็กๆก็หลบไปอ่ะเหมือนใส่เลยผิดตัวแล้วชินทอดปฏิบัติมาสุดเลยนามเลี้ยงก็แท้ไปแล้วปฏิบัติเลยมาแท้หลูผิดตาเนาะดีอ่ะเนาะเออตะเมนเนาะบลูบอกว่าปรมาจารย์ซึ้งซ่าเลยเลยโหหลูမျိုးตัวโหသက်တာဟိုဖြစ်သွားအောင်နဲ့ဈေးဟိုဝင်ချင်းဝအောင်လိုမျိုးဝေလိုက်ပါလားတဲ့အဲ့လိုလိုပြောဒါပေမဲ့ကျွန်တော်ကတော့အခုအချိန်မှလိုလာစားကြအဲ့လိုပျော်ပြီးစားကြတာရဲ့ခွီတီလေးဖြစ်ချင်လို့ပေါ့နော်ဟိုပရိသတ်ကပရိသတ်တွေကျွန်တော်ဟိုစူးချရဲ့ပရိသတ်တွေပြန်ပြီးတော့မြင်လဲဒီမြင်ဝင်လေးမြင်လဲသူတို့စိတ်တော့ကြည်နူပါအလူတစ်ခုอ่ะပေါ့နော်ခုနကကျွန်တော်ပြောလို့ပေါ့အလူလေးတစ်ခုอ่ะဟိုလှူတတ်ရင်တော့အစဉ်ပြေလဲဒီလှူတာလေးကိုပြန်ပြီးအမြဲအမှတ်တရပီတိလေးဖြစ်ချင်တာပေါ့နော်အော်ဒီကဒီမြင်ဝင်လေးမြင်လဲပရိသတ်တွေကပီတိဖြစ်စေချင်လို့ကျွန်တော်အဲ့လိုလေးရည်ရွယ်ပြီးတော့ตุ้มแมลุပြောလိုက်တော့เนาะมีเดียလေးတစ်ခုနှစ်ခုပြောလိုက်မယ်လို့အာမီဒီယာတော့တော်တော်များွာတစ်ခုနှစ်ခုကနေတော့တော်တော်များွာတော့ဗောမင်းတော့ជីជីကျဲကျဲလောက်တာမဟုတ်ပါဘူး तू อ่ะတရားစာပဲจွေးပဲဗောเนาะတရားလောက်ကလေးဗောကိုနိုင်တဲ့လောက်ဗောเนาะအဲ့လိုမျိုးနေจွေးကျင်တယ်ဆိုတော့ကိုကအဲ့လိုစုံစမ်းပြီးတော့အဖေတွေကလည်းဒီမှာအဖိုးကအကြောင်းကြားလုပ်ခဲ့ဆိုတော့ဒီယောဂကလေးမှာယူလိုက်ပါတဲ့ပြီးတော့ဒီမှာလည်းသူတို့လည်းဝိုင်းလုပ်ပေးလို့ရတယ်ဗောเนาะဆိုတော့အဲ့ဒီမှာအက်လိုက်တာဗောဒီကလူတွေကချက်ပြုတ်ပေးပြီးတော့သူတို့จွေးပေးတာဗောကိုယ်နဲ့ဦးလူလည်းဖြစ်တယ် number 2ကသူပြိတ္တတွေကနေပြီးတော့ဆုချလိုက်တဲ့အဲဒီပစ္စံလေးတွေကိုပေါ့နော်ဒီအလူလေးကို900သားသမီးပစ္စံပေါ့နော်ပြောရမယ်ဆိုရင်အဲ့လိုမျိုးလေးဖြစ်သွားတဲ့ခါကျတော့ဟိုပီတိဖြစ်ပါတယ်ပျော်တယ်ကိုကနေပြီးတော့ဒီလိုမျိုးလေးကမန္တနဆပြီးတော့လုပ်ပေးရတဲ့အလူလေးဆိုတော့လေဘဝမှာတော့အလူတွေကတော့အိမ်နဲ့အတူတူတော့အတော်တွေနဲ့ပိုင်းနေတော့အဲ့လိုမျိုးလုပ်ခဲ့ပြီဒါပေမဲ့ကိုကိုယ်တိုင်ဦးဆောင်ပြီးတော့လုပ်တဲ့အလူဆိုတော့ဒါပထမဆုံးဆိုတော့ပျော်ပါတယ်ပီတိဖြစ်တာပေါ့ပီတိဖြစ်တာအာဒီနေ့ကဘဲဦးချင်းဘဲဦးဘဲကလာဟင်းရဲ့ထမင်းရဲ့နောက်ငါ6000ကျော်လေးရဲ့အေးရည်ပေါ့နော်အဲ့ဒါကတော့လူအယောက်200လောက်ပေါ့နော်200ဆိုပေမဲ့ကို့အမျိုးတွေနဲ့လည်းအယောက်က350လောက်ကကုန်နေဒီကတော့ကခုနကကျွန်တော်တို့ကသူတို့ဟိုသူတို့ထမင်းသက်နတ်စာကိုကျွန်တော်တို့ကျွေးလိုက်ရတဲ့အတွက်ကြောင့်သူတို့ပြောကလာစားကြမယ်ဒါလေကျွန်တော်လည်းကိုယ်တိုင်ကြည့်ကျင်လို့ဟိုထမင်းရှေ့မှာကျွေးကြမယ်ဆိုအဲ့လိုမျိုးလုပ်လိုက်တာကျွန်တော်ပြည့်စုံတော့ဖြစ်ပါတယ်ဘာပဲကိုပြိသက်တွေသူတို့ပဲလေပြိသက်တွေလှူလိုက်တဲ့ပြိသက်တွေစုချတဲ့ပတ်စံလေးနဲ့ကိုပြိသက်တွေဒီရဲဝတ်တဲ့လူတွေပြန်ပြီးခုနကသားပြန်ကျွေးရတဲ့ကြောင့်ကျွန်တော်ပြည့်စုံတော့ဖြစ်ပါတယ်အရင်ကတော့တိတ်ကြီးကြီးမားမားကြီးမရှိပါဘူးအရင်တော့ကတော့ဒါကျွန်တော်မိဘတွေလှုပ်လို့ကျွန်တော်ဝင်နေပါဝင်ပါတယ်အဲ့လောက်လေးပဲရှိတယ်အခုဒီလူမနည်းနည်းလေးကြီးတယ်လို့ဖြစ်သွားတာပေါ့နော်ဟုတ်ကျွန်တော်ကတော့တော့စီးပွားရေးတခြားစီးပွားရေးတော့သိမလို့ပါဘူးအဓိကကျွန်တော်အနုပညာလုပ်ငန်းမလုပ်တာဟုတ်ခြားစီးပွားရေးတော့မရှိကျွန်တော်တက်တူးလေးတော့နည်းနည်းထိုးတယ်ဟုတ်ကျွန်တော်အနုပညာလို့လုပ်တယ်ဒါတော့ပထမဆုံးဒီအနုပညာရတဲ့ပစံလေးနဲ့အနုပညာချင်းနဲ့ပြိတ္တတွေစုချတဲ့ဟာလေးနဲ့အလူလေးစလို့ဖြစ်တာပေါ့အာအိမ်တော်တဲ့ရေတော့အဟို၈နှစ်နီးပါးလောက်တော့ရှိပြီပေါ့နော်9နှစ်ကျော်ရှိနေပေါ့ပါမီမီပဲဆိုတော့လေသူနဲ့ကိုနဲ့ကအဲ့လိုသူလုပ်တဲ့ဟာလေးပေါ့ပေါ့မို့ဒီသူကောင်းတဲ့အလုပ်လုပ်တာဆိုတော့ကိုကတော့နောက်ကနေလိုက်ပြီးပါမီဖြစ်ပြရပါတော့ဒါလေးကဘာလို့ဆိုတော့ဟိုတကယ်ကိုကသူပြောလိုက်တဲ့ချိန်မှာကိုကဖြစ်တာကတော့ပရိသတ်တွေအတွက်ကိုပြူပေးချင်တာဆိုတဲ့ဟာလေးကတော့ဒါပဲပြီးတော့ကောင်းတာပေါ့နော်အဲ့လိုမျိုးလေးဆိုတော့မှလည်းသူလုပ်ချင်တဲ့ဟာလေးကိုလည်းလာပါမီလိုက်ဖြစ်ပြရပါတော့အဲ့ဒါရင်းပါလဲဆိုတော့ကျွန်တော်တို့လူပညာရှင်တပတ်များတော့ဒါပရိသတ်တွေအားပေးလို့လာရက်တည်ရတာပေါ့နော်အဲကျွန်တော်တို့ကတော့ဘာလို့ပူရေးပါလဲကျွန်တော်ဒီခုနကျွန်တော်ပြောလို့ပေါ့ကျွန်တော်ဒီရုပ်ရှင်ရတဲ့ကာလတစ်ချောင်းလုံးမှာကျွန်တော်ဒီအရန်ပေါက်ဒီအရန်အောင်မြင်ကြော်ကြားခဲ့တဲ့တရားဆောင်တရားမဖြစ်ခဲ့ဘူးကြာအရန်ပတ်စံတော့တော့လဲအောင်ထိတ်တန်းဝင်တရားဆောင်တရားမဖြစ်ခဲ့ပေမဲ့လည်းကျွန်တော်တတ်နိုင်တဲ့လောက် VCD လေးတွေဗာလေးမှာအဲ့လုံးနဲ့ကအားပေးခဲ့တဲ့ပရိသတ်တွေကယနေ့တည်းရှိတာအဲ့တော့ကျွန်တော်တို့ကတော့ပရိသတ်တွေကဘယ်လိုပြောမလဲကျွန်တော်အနန္ဒနာ၅ပါးပြီးမှဒုတိယတပါးပါဝင်မယ်အဲ့တော့ကျွန်တော်ဒီဘုရားရှိခိုးစုတောင်းတိုင်းကျွန်တော်ပြည့်စုံနေတဲ့စုတောင်းမှုကျွန်တော်ကျေးဇူးရှင်နဲ့မှာကျွန်တော်ထည့်လာတယ်ပြည့်စုံ